Hallelujah, Hallelujah. Yeshua makes you genie up today. Yeshua makes you genie up. Then at that time, to the name of Bede Gangji Mingalari. She session a kumale, the Mia Gangji Yaka BB Pede. I mean, Gangji Mayari Yonage Mamma Jibane. Gangji Yare Nyanane Jiba. You're wrong, Gangji Mia Yab BB. Tabiro living Gangji Yama Pede. The session, not the session she did it. See, as only out, no song session ma. Wing up your rope, may sweet that damale, two suit down bay one shed. Hallelujah. May say, my gongji canzare. Dinya mabilin the gongji canzare. Then since I jiva. Then you boat the daughter, payat can, the loji mari gongji minglari, pinsen tari sui. Lamin neha, then drat, they chari, long cho lame. Lamin neha, then drat, they chari. Gaum ye lame, gaum moon lame, bone be worried nipsilame. Amen. Tomorrow, no prophetic night, Pablo Lodale, so ye, Choluriale, no, Pablo New Year, Loka Dari Lumichu, Zujale, New Year, Nitaneka, Yenne, to do a mobula, choting out and lame, chule, Pablo de Lopons and Josoles, I think Matilde Lurile, and Enge Thea, which my Piopiagene. Tomorrow, the Yumji Dure at the Dama, tomorrow Chile Glenda, Nakushiba, of the Kuara, tomorrow Jury, a Piagrim today. No, tomorrow begin it September ma so yin Rosh Hashana so biro juri ye nit tik ku re no aku tomorrow di December 31 ka ni be January 1 ya ni ya ro tomorrow Gregorian calendar bo no di calendar a ya nit tik ku re ni ya phit de a ro Gregorian calendar ga ja ro da tomorrow aim ma tha de no Christmas takure so biro tomorrow a thong pyu de January February March April twa de calendar ta khu phit de a ro ai calendar ga ne wo tu ga เนาะจี้ပြီးတော့မှတ်သားတဲ့ကလန်ဒါဖြစ်တယ်ဟုတ်လားကျမတို့ဒါကြောင့်မို့နေထွက်တဲ့အရက်ကနေပြီးတော့စပြီးတော့နေထွက်တဲ့အချိန်ကနေစပြီးတော့နာရီတွေမှတ်တယ်နေဝင်တာနဲ့ဆုံးသက်တယ်เนาะအဲ့လိုပုံစံနဲ့ကျမတို့သွားတဲ့ကလန်ဒါဖြစ်တယ်ဂျူးရဲ့ကလန်ဒါကတော့လကိုကြည့်ပြီးတော့ရေးဆွဲတယ်သူရဲ့ကလန်ဒါကိုโอเคအဲ့တော့သူတို့ကလကိုကြည့်ပြီးတော့ ဒီဆိုရတဲ့သူရဲ့ကလန်ဒါကိုโอเคအဲ့တော့သူတို့ကလကိုကြည့်ပြီးတော့ရေးဆွဲတယ်သူရဲ့ကလန်ဒါကိုအဲ့တော့ဂရဂရီယန်ကလန်ဒါကိုကျမတို့ဒီဂျူးရီအသုံးပြုတဲ့ကလန်ဒါနှစ်ခုစလုံးကိုကျမတို့ယုံကြည်သူတွေအနေနဲ့ကြည့်ဖို့ရန်အတွက်လိုအပ်တယ်။ဒါကြောင့်လဲဆိုတော့ဘုရားသခင်ကအချိန်ကိုပိုင်းခြားတာအကြောင်းပဲမဟုတ်ဘူးဆိုတော့ကျမ်းစာမှာအတိအကျရေးထားလို့ဖြစ်တယ်။ဟုတ်လားအဲ့တော့က
အလင်းအိမ်တီးစေနမိတ်လက္ခဏာချိမ့်ချက်သောနေ့ရက်အချိန်နေ့ရက်အပိုင်းအခြားနှစ်အပိုင်းအခြားဖို့ဖြစ်စေမိုးကောင်းငင်မျက်နှာကျက်၌တီ၍မြေကြီးလင်းเสียအလင်းအိမ်ဖြစ်စေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ။အာမင်။အဲ့တော့ဒီမှာဖခင်ကဖန်ဆင်းခြင်းကိုပြုတဲ့အခါမှာနေနဲ့ညကိုပိုင်းခြားဖို့ရန်အတွက်နော်မိုးကောင်းငင်မှာမျက်နှာကျက်အလင်းအိမ်ကိုတီစေတယ်။အဲ့ဒီခါမှာကျမတို့သိတဲ့အတိုင်းနော်နေဆိုရဲနေကိုပြင်ဆင်တယ်ညအတလကိုပြင်ဆင်တယ်။အဲ့တော့ဒီမှာကျမတို့အလင်းအိမ်ကြီးကိုပြင်ဆင်တယ်ဆိုတဲ့အခါမှာနေတွေလတွေကိုဖခင်ပြင်ဆင်တယ်ကျဲတွေကိုဖခင်ပြင်ဆင်တယ်ဆိုတဲ့အရာကိုကျမတို့တွေ့မြင်ရ။ဘာအတွက်ပြင်ဆင်တာလဲ။ဒါတွေကဘာကြောင့်မလို့ဒီစကြဝဠာထဲမှာရှိနေတာလဲ။ကဘာကြီးအတွက်ဖခင်ဘာကြောင့်ပြင်ဆင်ပေးထားတာလဲ။အရေးကြီးပါတယ်ဒီမှာပြောထားတယ်။နမိတ်လက္ခဏာပြောပါအောင်ကျမတို့နမိတ်လက္ခဏာနမိတ်လက္ခဏာဆိုတာတနည်းအားဖြင့်ပြောမယ်ဆို signs ကိုပြောတာဖြစ်တယ်ဖခင်ကကျမတို့ကို signs ပေးတယ်ဘာနဲ့ပေးလဲဆိုဒီကြေတွေနေတွေလတွေကိုကြည့်ပြီးတော့ signs ပေးတယ်အဲ့လိုပြောလို့နေကိုကိုယ်ွယ်ဖို့ပြောတာမဟုတ်ဘူးအဲ့လိုလုပ်ရင်တော့သူယူတာဖြစ်သွားလိမ့်မယ်ဘာဖြစ်လို့လဲနေကဖခင်ဖန်ဆင်းထားတာဖြစ်တယ်ဖန်ဆင်းရှင်မဟုတ်ဘူးနေကဖန်ဆင်းရှင်မယ်ကျမတို့ကကိုယ်ွယ်ရတာဖြစ်တယ်အာမင်ဒါပေမဲ့နေကဖခင်သခင် signs ပေးတဲ့အခါမှာဖခင်science ပြတဲ့အတွက်အသုံးပြတဲ့သင်္ကေတတစ်ခုဖြစ်တယ် okay အဲ့ဒီနေရာကနေပြီးတော့ဖခင်ကအသုံးပြရယ်လဖခင်ကဘာအတွက်အသုံးပြလဲ science ပြဖို့ရန်အတွက်အသုံးပြရယ်နမိတ်လက္ခဏာအတွက်ပြောပါအောင်နမိတ်လက္ခဏာအတွက်အာမင်နောက်တစ်ခုကတော့ change ချက်တော့အချိန်ပြောမယ်ဆို divine appointment အတွက်ဖခင်ကတစုံတစ်ခု change ချက်ထားတယ်ဆိုရင်အဲ့ဒီနေရာကနေပြီးတော့ဖခင်ကဘာလုပ်လဲဆိုရင် appoint လုပ်တယ်ဆိုတာကျွန်တော်တို့တွေ့ရတယ်เนาะဒီနေ့ရက်တင်နေဖခင်က change တယ်ဥပမာကျွန်တော်တို့တော့မှ9နိုင်တွေ့ရအောင် change တယ်လို့ပဲအကယ်လို့ change ဆိုတာမရှိဘူးဆိုကျွန်တော်တို့လူတွေကchange ချက်လို့မရဘူးဖြစ်နေတယ်โอเคအဲ့တော့ဒီနှစ်မှာလည်းတင့်တော်ဘုရား change ချက်ထားတာတွေရှိရယ် hallelujah တင့်တော်9နာရီ3နာရီ2နာရီဆိုတဲ့အချိန်တွေမကြခင်ရောက်လာတော့မှဖြစ်တယ်ပြောပါငါအရင်စိတ်လို့ရှားတယ်
Hallelujah. ဥမာဆိုတော့သင်နောက်တနာရီမှာတကယ်ချင်းတယောက်နဲ့ချိန်တွေ့ချိန်ထားတယ်ဆိုလို့ရှိရင်သင်တကယ်စိတ်လှုပ်ရှားမှာဖြစ်တယ်အဲ့တော့ကျမတို့ဒီကာလတစ်ခုနှစ်တစ်ခုပြောင်းသွားတယ်ဆိုတာသင်ချိန်ထားတဲ့ချိန်နဲ့ပုံနီးလာတာဖြစ်တယ်ဒီကြာတော့ကျမတို့ချိန်ထားယေရှုနဲ့ပြန်တွေ့ဖို့ရတော့ပုံနီးလာပြီဖြစ်တယ်အာမင် Okay နောက်တစ်ခုကဘာလဲနေ့ရဲ့အပိုင်းချနှစ်အပိုင်းချဖို့ဖြစ်စီဒါကတော့ကျမတို့နားလည်ဖို့လွယ်ပါတယ်နေ့တစ်ခုနဲ့နောက်နေ့တစ်ခုကိုပိုင်းဖို့ရန်အတွက်နေ့ကိုဖယားကဒီအလင်းအိမ်အားဖြင့်ပိုင်းလိုက်တယ်ဒီနေ့ဟာမနေ့ကနဲ့မဆိုင်တော့ပြောပါအောင်ဒီနေ့ကမနေ့ကနဲ့မဆိုင်တော့ဒီလိုပဲဒီနှစ်ကလည်းမနှစ်ကနဲ့မဆိုင်တော့ဘူးဖြစ်တယ်အာမင်ဖခင်ကဘာလုပ်လိုက်လဲပိုင်းချလိုက်တယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှင်မဆိုင်တော့ဒါကြောင့်မို့ကျမ်းစာကပြောတယ်နော်မနေ့ဖြန်နေ့ဖို့မစိုးရင်နဲ့ဒီနေ့ကဒီနေ့အတွက်လုံလောက်တယ်ဒီနှစ်ကတင့်အတွက်လုံလောက်တယ်ဟာလေလုယာမနှစ်ကအကြောင်းတွေလည်းပြန်စဉ်းစားဖို့မဟုတ်ဘူးအာမင်အဲ့တော့ဖခင်ကဘာလုပ်ဖို့ရန်အတွက်လဲပိုင်းချဖို့ရန်အတွက်ဒီအလင်းအိမ်ကိုပြင်ဆင်ထားရဲဆိုတော့ကျမတို့မြင်ရတယ်အဲ့တော့ကျမတို့ဖယားသားသမီးတွေအနေနဲ့ကျမတို့ဒီဒါကြောင့်နှစ်တစ်နှစ်ရောက်တဲ့အခါမှာဒီနှစ်တည်းဖယားခင်ဘာတွေပြင်ဆင်ထားလဲဒီနှစ်အပေါ်မှာဖယားခင်ဘာတွေအလုပ်လုပ်တော့မလဲဆိုတာ discernment လုပ်ဖို့လိုတယ်အင်္ဂလိပ်လိုဆိုရင်တော့ discernment လို့ခေါ်တယ်မြန်မာလိုဆိုရင်တော့စိတ်ဝိညာဉ်ကိုပိုင်းခြားခြင်းစိတ်ဝိညာဉ်ပဲမကပါအချိန်ကာလကိုလေကျမတို့ကပိုင်းခြားဖို့ရန်အတွက်လိုတယ်ပြောအောင်ပိုင်းခြားရမယ် discernment လုပ်ရမယ်အမေပညာရှိတဲ့လူက discernment လုပ်လိုက်မယ်ဘာကြောင့်မလို့လဲအရာအားလုံးကအချိန်တိုင်းမှာဖြစ်တာမဟုတ်ဖယားခင်အချို့သောအရာတွေအချို့သောအချိန်အတွက်ချိန်ချက်ထားတာဖြစ်တယ်ဒီနေ့မှာဆရာတွေဆရာမတွေ prophet ပြုသွားရှိမှာခဏနေလေဆရာတွေ prophet ပြုံးမယ်အဲ့ဒီခါမှာမိတ်ဆွေတင်ကြားတဲ့အရာတွေကထိုကာလအတွက်ဘုရားချင်းချက်ထားတဲ့အရာတွေဖြစ်တယ်အဲ့ဒါတွေကို discernment လုပ်ပြီးတော့သိတဲ့သူကပို့ပြီးတော့သူကအခွင့်အရေးရလိမ့်မယ်သူဘာလုပ်ရမလဲဆိုတော့သိတယ်ဘာတွေပြင်ဆင်ထားရမလဲဆိုတော့ तू သိတာဖြစ်တဲ့အတွက်အဲ့ဒါတွေ तू ကြုံလာတဲ့အခါမှာ तू ကအခွင့်အရေး तू များထပ်တားလိမ့်မယ်ပြောပါအောင်အခွင့်အရေး तू များထပ်တားလိမ့်မယ်အမေဒါကြောင့်မဒေသနာကျမ်းခန်းကြီးတော့အငယ်တက်မှာဒီလိုပြောတယ်ခတ်သိန်းသောအမှုအရာတို့သည်မိမိတို့အချိန်ရှိပြောပါအောင်ခတ်သိန်းသောအမှုအရာတို့သည်မိမိတို့အချိန်ရှိကောင်းကင်အောက်၌ကြံစီသမျှအသီးသီးတို့ကိုပြုရသောအချိန်ရှိအကောင်းကင်အောက်မှာကြံစီသမျှတော့အမှုအသီးသီးကသူ့အချိန်နဲ့သူပဲပြုရအချို့အရာတွေကအချို့အချိန်တွေမှာလုတ်ဖို့ရန်အတွက်မသင့်တော်ဘုရားသခင်မချိန်ချက်ထားအမေအချို့အရာတွေကထိုအချိန်အတွက်ဘုရားချိန်ချက်ထားတာဖြစ်တယ်2022အတွက်သင်ကိုဘုရားချိန်ချက်ထားတဲ့ prophecy တွေရှိရဲ့အရှိမလေးပြောသွားတယ်သင်မမေ့သွားစေချင်မို့ပြန်နာထောင်ပါပြန်ပြီးတော့အရာတွေကိုချရေးထားပါနေ့တိုင်းမှာဝန်ခံပါကြွေးကြော်ပါ prophecy ဆိုတာက fulfillment ဖြစ်ဖို့ရန်အတွက်ရောက်လာတာဖြစ်တယ်အာမင်ယုံကြည်ပြီးတော့လက်ခံတဲ့သူရှိရင် fulfillment ဖြစ်လာလိမ့်မယ်ယုံကြည်ပြီးလက်ခံတဲ့သူရှိရင်ပြေဆုံးလာလိမ့်မယ် reject လုပ်တယ်ဆိုရင်တော့သူ prophecy ကပြေဆုံးလာမှာမဟုတ်ဘာလို့ဖို့လို့လဲကျမတို့ဘက်ကနေယုံကြည်ဖို့လို့လေဝန်ခံဖို့ရန်အတွက်လို့လေဒီကာလအတွက်ဖခင် change ချက်ထားတဲ့အရာတွေကိုကျမတို့သိဖို့ရန်အတွက်လို့ရတယ်ဒါပေမဲ့ကျမအရင်ဝမ်းသာတယ်ဒီမှာရှိနေယုံကြည်သူတွေကဒီကာလအတွက်ဖခင်အလုပ်လုပ်မဲ့အရာကိုစိတ်ဝင်စားတယ်โอเคဖယားသခင်အလုံးလုံးမဲ့အရာပညာရှိတဲ့သရိုသမီးတယောက်ကဲ့သို့စောင့်နေတော်သူတွေဖြစ်တယ်ဟာလေလုယာအဲ့တော့เนาะကျမတို့အခုကာလအရင်ကာလနဲ့မတူသေးချတယ်ကျမတို့2019နဲ့2020နဲ့မတူတော့တယ်လို့ပဲ2020နဲ့အခုကျမတို့လာမယ့်ကာလကလည်းတူမှာမဟုတ်ဘူးအာမင်ကျမတို့အရင်တော့ mask တွေတက်စရာမလိုဘူး social distancing ဆိုတဲ့စကားတော့ခါမှမကြားဖူးဘူး lockdown ဆိုတာဘာလဲဆိုတာမသိတဲ့မျိုးဆက်ကလည်းကျမတို့မွေးလာတာဖြစ်တယ်ဒါပေမဲ့အဲ့ဒီနောက်မှာကျမတို့ကြုံရတဲ့အရာတွေအရင်နဲ့မတူတော့အဲမိတ်ဆွေတိလားအဲ့ဒီကာလမှာမတူတဲ့တိုက်ပွဲတွေလည်းရှိနေတာဖြစ်တယ်အဲ့ဒီကာလမှာမတူတဲ့အောင်မြင်ခြင်းတွေလည်းရှိနေတယ်အဲ့ဒီကာလမှာမတူတဲ့ assignment တွေလည်းရှိနေတယ်မတူတဲ့သင်နဲ့ကျမလှုပ်ဆောင်ရမယ့်အရာတွေရှိနေတယ်မတူတဲ့သင်နဲ့ကျမယုံကြည်ရမယ့်အရာတွေရှိနေတယ်အဲ့ဒီကာလမှာဖခင်ကကျမတို့နောက်တစ်ဆင့်ကိုပို့ပေးခြင်းတယ် hallelujah အဲ့တော့ကျမတို့အရင်လိုသွားလာလို့မရတော့ဘူးကျမတို့ဘဝကိုပို့ပြက်စွာနဲ့အရင်လိုမျိုးပုံစံမျိုးနဲ့ကျမတို့နေလို့မရတော့ကာလပြောင်းသွားတဲ့အခါမှာအသက်တာလေးလိုက်ပြီးတော့ပြောင်းရတယ်ပြောပါအောင်ကာလပြောင်းသွားတဲ့ခါမှာအသက်တာလေးပြောင်းရတယ်အသက်တာပြောင်းရတယ်ဆိုကျမတို့ရဲ့နေပုံထိုင်ပုံတွေကျမတို့ပြောင်းရမယ်လိုအပ်ရင်အချို့သောစနစ်တွေပြောင်းရမယ်လိုအပ်ရင်အချို့သောဆူတောင်းပုံတွေကျမတို့ပြောင်းဖို့ရန်အတွက်လည်းလိုအပ်တယ်အာမင်အဲ့တော့ကျမတို့ကအကယ်လို့အခုကာလအသက်မှာအရင်လိုဆက်နေမယ်ဆိုရင်ကျမတို့ကဘာမဖြစ်တော့ဘူးလေဆိုကျမတို့အသက်တာမထိရောက်တော့မထိရောက်ဆိုတာဘာပြောချင်တာလဲဆိုတင့်အဖြစ်အပြောင်းလဲမဖြစ်တော့ပတ်ဝန်းကျင်မှာဒီနေ့မှာရှိတဲ့လူဘယ်နှယောက်ကငါထိရောက်တဲ့လူဖြစ်ချင်တယ်ငါရှိခြင်းအပြင်လောကကြီးကောင်းကြီးဖြစ်ချင်တယ်ငါရှိလာတယ်မရှိရနဲ့အတူတူပဲဘာမှမထူးခြားဘူး तू ရှိနေတာဘာဆိုဘာမှเนาะတက်ရောက်မှုမရှိဘူးဆိုရင်လူမျိုးတော့ကျမတို့မဖြစ်ချင်
အာမင်ဒါပေမဲ့ကျမတို့အဲ့လိုထီရောက်တဲ့လူဖြစ်ခြင်းရံကာလအလိုက်ပြောင်းလဲပြီးတော့အသက်ရှင်တတ်ဖို့ရံတော့လိုတယ်အာမင်ပြောပါကာလအလိုက်ပြောင်းလဲပြီးတော့အသက်ရှင်တတ်ဖို့ရံတော့လိုတယ် prophecy တွေအပေါ်မှာအသက်ရှင်တတ်ဖို့ရံတော့လိုတယ် prophecy တွေကိုယုံကြည်ဖို့ရံတော့လိုတယ်ဒီနေ့ဆရာမရေနူပြောတာပထမဦးဆုံးဖယားစကားကိုနားထောင်ရတယ်နားထောင်ခြင်းဆိုတာသိတ်ကောင်းတယ်ဘာလဲအရင်ဆုံးနားနဲ့အရင်ကြားဖို့လိုတယ်ပြီးရင်နှလုံးသားထဲမှာစွဲဖို့လိုတယ်ပြီးရင်လက်တွေ့လှုပ်ဖို့လိုတယ်နာထောင်နေဆိုတဲ့အရာကအဲ့လိုမျိုးအဲ့တော့ကျမတို့ prophecy တွေကိုကြားဖို့လိုတယ်မကြားရင်ဘာကိုသင်ကလုပ်မှာလဲဟုတ်လားမလုပ်လို့မရအောင်ဒါပေမဲ့ Jesus တော်သင်ဒီနေရာမှာရှိနေတဲ့ prophecy ကိုသင်ကြားတယ်နေ့တိုင်းမှာနှုတ်ကပတ်တော်ဖတ်တယ်နေ့တိုင်းမှာဝိညာဉ်တော်ရဲ့အတန်ကိုသင်နားထောင်နေဆိုရင်သင်ဖခင်ရဲ့အတန်ကိုကြားတော်သူဖြစ်တာပြီ hallelujah ကြားပြီးနှလုံးသားထဲမှာစွဲမြင်ရမယ်ကြားပြီးမေ့သွားမှာမဟုတ်ဒီဘက်နားကဝင်ဒီဘက်နားကပြန်ထွက်သွားတာမျိုးမဟုတ်ဘဲနဲ့ဒီဘက်နားကဝင်ပြီးနှလုံးသားထဲမှာစွဲမြင်စွာမှတ်ထားပြီးလက်တွေ့လုပ်တဲ့အသက်တာကိုကျမတို့ကသွားရတယ်အာမင်မဟုတ်ဘူးဆိုကျမတို့မထီရောက်တော့ကျမတို့တက်တာကပဝင်းကျင်အတွက်ကောင်းကြီးမဖြစ်တော့ကျမတို့လုတ်တဲ့အရာတွေကပြောရမယ်ဆို outdated ဖြစ်သွားတယ်ဟုတ်လားကျမတို့ရဲ့လုံဆောင်နေတဲ့အရာတွေကခင့်နဲ့မညီတော့ဘူးဖြစ်လာတယ်ကျမတို့လုံနေတဲ့အရာတွေကဒီကာလမှာမထီရောက်တဲ့အရာတွေဖြစ်လာတယ်ပြောပါအောင်ငါ update ဖြစ်တဲ့လူဖြစ်တယ်ငါ outdate ဖြစ်တဲ့လူမဟုတ် okay outdate ဖြစ်နေရဆိုတာကဟောင်းသွားတာနွမ်းသွားတာ update ပြရမယ် hallelujah ပြီးတော့နောက်တစ်ခုကတော့ကျမတို့အကယ်လို့မပြောင်းလဲဘူးဆိုကျမတို့ကအမြင်ကျင်းလာလိမ့်မယ်အမြင်ကျင်းနေဆိုတာဘာလဲဖះဘာလုံးနေလဲဆိုတာမသိတဲ့သူတွေဖြစ်လာလိမ့်မယ်သူများတွေစကားပြောလို့ရှိရင်ကိုဘာတွေလဲဆိုတာနားမလဲတဲ့ဖွဲ့တွေပါသွားလိမ့်မယ်ကျမတို့အခုခေလူငယ်တွေနော်တို့တွေပေါ်လာတဲ့အခါမှာကျမတို့ရဲ့ရှေ့တစ်ခေတ်ကလူကြီးတွေဆိုတို့ပြောတဲ့စကားဝိုင်းတွေဝင်လို့မရတို့ပြောတဲ့စကားတွေနားမလဲတော့ဘာကြောင့်မို့လဲဆိုတော့ကျမတို့ကတို့နဲ့အတူတူလိုက်ပါမှုမရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒါဟာတော့အရင်အရင်မကြည့်ပါဘူးဒါပေမဲ့ဝိညာဉ်ရေးရမှာတော့ကျမတို့ outdate ဖြစ်နေလို့မရအာမင်ကျမတို့ဝိညာဉ်ရေးရမှာသင်ဘလို့ပဲတက်ကြီးသွားပါစေနော်ကျမတို့ဟာဖယားသခင်ရဲ့ movement နိုင် movement နိုင်ကိုပါဝင်နေဖို့ရန်အတွက်လိုအပ်တယ်ပြောပါအောင်ငါ movement နိုင်မှာငါပါနေမယ်အာမင် season နိုင်မှာငါပါနေမယ်ဟိုအရင် season တော့ကတော့ငါပါခဲ့ဒါပေမဲ့ဒီ season မှာတော့ငါပြုတ်ပြီးကြံခဲ့တယ်ငါနည်းနည်းစိတ်လေသွားလို့ငါနည်းနည်းမစက်ကက်လိုက်တော့လို့ငါနည်းနည်းလောကအရာတွေကိုစိတ်ဝင်စားလိုက်လို့ငါကြံခဲ့တယ်ဆိုတဲ့အထင်မှကျမတို့မပါခြင်းဘူးအာမင်ဒီ season ထဲမှာငါပါဝင်နေတဲ့သူကိုယ်တိုင်လှုပ်ရှားနေတဲ့သူကိုယ်တိုင်ကောင်းကြီးဖြစ်နေတဲ့သူကိုယ်တိုင်သူများကိုပြန်လဲကောင်းကြီးဖြစ်စေတဲ့သူဖြစ်ရမယ်အာမင်အဲ့တော့ကျမတို့အဲ့လိုမျိုးသွားမှဘေးသိပ်ချင်းအသက်ထဲမှာကျမတို့သွားမှနတ်ဆိုးအသက်တွေကိုလည်းကျမတို့ကအောင်မြင်နိုင်မှာဖြစ်တယ်ဘာလို့လဲဆို new level မှာ new devil new year မှာ new devil နဲ့လည်းတင်တွေ့ရမှာဖြစ်တယ်ကျမတို့အသိမကြိုက်ဘူးအဲ့မဲ့ this is a reality ဒါတကယ်ပါOkay, အဲ့တော့ new level မှာ new devil နဲ့တင်တွေ့ရမယ်။အဲ့ဒီခါမှာသင်ဟာ new revelation ရှိဖို့လိုတယ်။သင်ဟာ new level မှာ new anointing ရှိဖို့ရန်အတွက်လိုတယ်။ You need to stand on the new realms of glory. ဘုန်းတော်အသက်ထဲမှာသင်မတ်တည့်ရတဲ့သူဖြစ်ဖို့ရန်အတွက်လိုတယ်။သင်သိလား။ကျွန်မကခုစာရာကြီးကလွန်ခဲ့တဲ့စနေကစာရာကြီးနဲ့မတူတော့အာမင်မယုံရင်လွန်ခဲ့တဲ့စနေကစာရာကြီးကိုလာကြည့်ကြည့်နော်ဖခင်ကြောင့်ဓာတ်ပုံတွေပိုင်းမှာလာကြည့်ကြည့်လို့ရတယ်ကျမလှုပ်တဲ့ပုံစံကျမရဲ့အသင်းတော်ရဲ့ size ကျမရဲ့လှုပ်ဆောင်တဲ့အဖွဲ့အစည်းရဲ့နော်လူဦးရေဝင်ဝေးလာကြည့်လို့ရတယ်အရင်တော့စနေကစာရာကြီးကအလောက်လှုပ်တယ်လွန်ခဲ့တဲ့စနေကစာရာကြီးကအလောက်ပဲလှုပ်နိုင်တယ်စာရာကြီးကတော့စာရာကြီးပဲလေကျမဖြစ်ချင်းရတော့မပြောင်းတော့ဒါပေမဲ့ဘာပြောင်းသွားလဲဆိုလို့ရှိရင်ကျမမတ်တက်ရတဲ့နေပေတွေပြောင်းလာတနစ်ပြီးတနစ်ကျမဟာပို့ပြီးမြင့်မာတဲ့နေပေမှာကျမမတ်တက်ရလာတနစ်ပြီးတနစ်မှာကျမရဲ့ anointing ကတက်လာတနစ်ပြီးတနစ်မှာကျမရဲ့အမြင်တွေပြောင်းလာတနစ်ပြီးတနစ်မှာကျမဟာထူးခြားလာတယ်ဘာအဲ့ဒါဘုရားသခင်ရဲ့အလိုတော်ဖြစ်တယ် grow ဖြစ်ဖို့ဘုရားကအလိုရှိရယ် hallelujah ဒီနေ့မှလည်းမိတ်ဆွေကိုဘုရားသခင်နားလေစေခြင်းနဲ့ငါနှစ်သက်မှာသင်နဲ့အတူတူအလုံးလုံးခြင်းနဲ့ငါသားငါသမီးငါစကားကိုနားထောင်ပါငါနဲ့အတူတူအသက်တော်အမှုတွေကိုပြုပါအာမင်အဲ့တော့တင်နာလူတွေမပြင်စင်မဲနဲ့နေနေတာဖြစ်ကောင်းဖြစ်လိမ့်မယ်သူတို့ခုလောလောဆယ်ပြီးမှအိပ်ပြနေတာဖြစ်ကောင်းဖြစ်မယ်မုတ်စားပြနေတာဖြစ်ကောင်းဖြစ်မယ်ကဲသူတို့ခွင်းလွှတ်လိုက်ပါသူတို့ကျွန်မစောင်းပြောနေတာမဟုတ်ပါဘူးမိစေကိုပဲတက်တက်ပြောနေတာဖြစ်တယ်အဲ့တော့သူတို့အားမကြပါနဲ့โอเคသင်ပဝင်းချက်တငယ်ချင်းတွေဖခင်ကြောင့်စိတ်မဝင်စားတဲ့လူတွေကိုအားမကြပါနဲ့သူတို့ရဲ့တတိလွတ်နေမှုအတွက်အားမကြပါနဲ့ဘာကြောင့်မို့လို့လဲဆိုတော့ဖခင်သခင်ကသင်ကိုဒီကာလအတွက်ရွေးခေါ်ထားလို့ဖြစ်တယ်အာမင်နားရှိတော့ဒူမြည်ဒီကကြားပါစေလို့ကျမ်းစာကပြောတယ်။
အာမင်အဲ့တော့မိတ်ဆွေတင်ကြားဖို့ရန်အတွက်အရေးကြီးတယ်အကယ်လို့တင်ဟာယောသက်လိုကြိုတင်ပြင်ဆင်နေဆိုလို့ရှိရင်လူတွေကိုကယ်ဆယ်နိုင်တဲ့သူဖြစ်လိမ့်မယ်ယောသက်လိုမျိုးကြိုတင်ပြီးပညာရှိတဲ့သူဖြစ်မယ်ဆိုလို့ရှိရင်လူတွေများဆိုတင်အားဖြင့်ကောင်းကြီးရလိမ့်မယ်ပြောပါဦးငါဒီကာလကိုသိချင်တယ်ငါဒီကာလမှာဖခင်ဘာအလုပ်လုပ်မလဲဆိုတာငါသိချင်တယ် hallelujah အဲ့ prophecy တွေကဆွဲလမ်းမယ် hallelujah အဲ့ prophecy နေနဲ့သူငါရှောက်လှမ်းမယ်အာမင် really walk တကယ်ကိုလက်တွေ့လို့ပါတကယ်လက်တွေ့လို့သင်သက်တာမှာထူးခြားလိမ့်မယ်Hallelujah. ကာလအသက်မှာဘုရားသခင်ဝိညာဉ်တော်မတူတဲ့노ထမှုတွေလုံးမှာဖြစ်တယ်။ဒီကာလမှာပဲလင်ဘုရားသခင်အသင်းတော်အသက်တွေပေါ်လာမယ်။ခုနကလည်းဆရာ prophet ပြုတယ်။ဒီကာလမှာပဲလင်ဘုရားသခင်အသင်းတော်ရဲ့ movement တွေလှုပ်လိုက်မယ်။ဒီကာလမှာပဲလင်လူတွေဟာခရစ်တော်ကိုသိလာလိုက်မယ်။ Jesus movement တွေဘုရားသခင်ရဲ့တကယ်노ထမှုကြီးတွေဟာနေရာတကာမှာပြန်ပြီးတော့ဖြစ်လာမယ်။ဒါပေမဲ့ဘသူတွေကအဲ့မှာပါဝင်လိမ့်မလဲဆိုတော့ prophecy ရှိတဲ့လူတွေ။ဘသူတွေပါဝင်လိမ့်မလဲ။ယုံကြည်ခြင်းရှိတဲ့လူ။ဘသူတွေကယုံကြည်ခြင်းရှိလဲ။ prophecy ရှိတဲ့လူတွေကယုံကြည်ခြင်းရှိတယ်။ယုံကြည်ခြင်းကကြားနာခြင်းဖြစ်ဖြစ်တယ်။ကြားနာချက်ဘုရားသခင်စကားတော်အဖြစ်ဖြစ်တယ်ဒီနေ့မှာဖခင်စကားကိုမကြားဘဲနဲ့တော့ယုံကြည်ခြင်းအစ်စ်မရှိနိုင်ယုံကြည်ခြင်းအစ်စ်မရှိရင်တစ်တော်အမှုတွေကိုလည်းပြုနိုင်မှာမဟုတ်ဘူးအဲ့တော့တစ်ဟာကျေးဇူးတော်ကြောင့်နေရာမှန်မှာရှိနေတယ် hallelujah အာမင်ပြောပါငါနေရာမှန်မှာရှိနေတယ်ငါ update ဖြစ်နေတဲ့သူဖြစ်နေတယ်ငါ့ကိုဖခင်ကောင်းချီးပေးမယ်ငါ့ကိုဖခင်အသုံးပြုမယ်2022ဟာငါကြီးမားစွာဖခင်အသုံးပြုမယ်နှစ်ဖြစ်တယ် hallelujah ပြောပါ no more fear ငါမှာကြောက်ခြင်းမရှိဘူးအာမင် hallelujah okay အဲ့တော့ဖခင်ကနော်ကျမတို့ကိုဒီကာလမှာဘာလုပ်ရမလဲဆိုရရာကိုစကားပြောมาဖြစ်တယ်အဲ့တော့ကျမနော်ဒီနေ့မှာနှစ်တနှစ်ကိုကျမတို့ရောက်လာပြီအခုဂျေဇုတော်ကြောင့်နှစ်တနှစ်ကိုကျမတို့ဟာဝင်စားခွင့်ရတယ်နော်အဲ့တော့ကျမတို့နှစ်တနှစ်ကိုဝင်လာတဲ့အခါမှာအချို့လူတွေကလည်းနှစ်ပြောင်းလိုက်တာနဲ့စိတ်ပါပြောင်းသွားတယ်နော်ဘာပြောင်းသွားလဲဆိုတော့ကိုယ့်ရဲ့ယူပါယုံတွေအကုန်ပြောင်းသွားတယ်ငါနှစ်ပြောင်းသွားပြီဆိုတော့ငါဘာတွေထပ်လုပ်ရမလဲငါအရင်လုပ်နေတဲ့အရာတွေပြောင်းရမှာလားတချို့ကအပြောင်းလဲလုပ်ဖို့ရန်အတွက်လိုအပ်တဲ့အရာအချို့တွေရှိပါတယ်ဒါပေမဲ့အရာအလုံးပြောင်းလိုက်ဖို့တော့မဟုတ်အဲ့ဒီမှာမပြောင်းရမယ့်အရာတခုကဘာလဲဆိုတော့ဘုရားခင်တင့်ကိုထားထားတဲ့ပန်းတိုင်ကိုတင်ပြောင်းလို့မရအာမင်ပြောပါဦးဘုရားကထားထားတဲ့ပန်းတိုင်ကိုပြောင်းလို့မရကျွန်မဒီအရာနဲ့ပတ်သက်ပြီးတော့အရင်အခုတလုံးမှလေးပြောပါတယ်ကျမတို့အားလုံးမှာ destiny ရှိတယ်ကျမတို့ကိုဖခင်မြေကြီးမှာထားတာရည်ရွယ်ချက်ရှိတယ်ပန်းတိုင်ဆိုတာရှိတယ်အာမင်ဆာရာရဲ့ပန်းတိုင်နဲ့တင့်ရဲ့ပန်းတိုင်တူမှာတော့မဟုတ်ဘာကြောင့်လဲဆိုဖခင်ကျမတို့အားလုံးမတူတဲ့ပုံစံမတူတဲ့စိတ်နေသဘောထားမတူတဲ့အရည်ချင်းနေမတူတဲ့ရည်ရွယ်ချက်နဲ့ပုံစံအမျိုးမျိုးဖခင်ကအသုံးပြုဖို့ရန်အတွက်မြေကြီးမှာထားတယ်အာမင်ဒါပေမဲ့ကျမတို့အားလုံးအတွက်သူဟာရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ကိုကျမတို့ကသိအောင်လုပ်ရမှကျမတို့ရဲ့တာဝန်ဖြစ်တယ်။အာမင်ပြောပါအောင်သိအောင်လုပ်ရမှငါရဲ့တာဝန်ဖြစ်တယ်။အဲ့တော့ဖခင်ကနိလမျိုးမျိုးသုံးပြီးတော့လူတွေကိုဖွင့်ပြတယ်။ကျမတို့လည်းနိလမျိုးမျိုးသုံးပြီးဖခင်ဖွင့်ပြအိမ်မက်တွေအဖြစ်တော်လောကယူပါယုံတွေအဖြစ်တော်လောက prophet တွေအဖြစ်တော်လောကဖခင်ဖွင့်ပြတယ်။ကျမတို့နှုတ်ကပတ်တော်ဖတ်ခြင်းအဖြစ်လည်းဖခင်ဖွင့်ပြတယ်။အဲ့တော့ရှာဖွေရမှကကျမတို့ရဲ့တာဝန်ဖြစ်တယ်။အာမင်အကယ်လို့ကျမတို့ကအဲ့ဒီပန်းတိုင်ကိုတီဘီဆိုလို့ရှိရင်နှစ်တိုင်းနှစ်တိုင်းကနှစ်တာပြောင်းသွားပြီကျမတို့ရဲ့သွားရမယ့်ပန်းတိုင်းကဖရာသခင်ကျမတို့ကိုခေါ်ထားတဲ့ပန်းတိုင်းကျမတို့ရဲ့အသက်ရှင်နေရခြင်းအကြောင်းကျမတို့ဖရာသခင်လှုပ်စေခြင်းနဲ့အရာပြီးမြောက်အောင်လုပ်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့အဲ့ဒီပန်းတိုင်းကိုကျမတို့သွားတဲ့အခါမှာတေချာနားထောင်မှာเนาะကျမဒါအရေးကြီးလို့ပြောပြနေတာဖြစ်တယ်ကျမတို့ဒီဘာလုပ်ရလဲဆိုတော့ဖရာသခင်ကကျမတို့ပန်းတိုင်းကိုသွားတဲ့အခါမှာဝုန်းကနေတိုင်းကနေတော့ရောက်သွားစီတာမဟုတ်ဆိုပါဆိုပန်းနိုင်ကိုကျမဒီနေ့သိတာနဲ့ချက်ချင်းဒီပန်းနိုင်ကိုကျမရောက်သွားတာမဟုတ်ဘာရှိလဲဆိုဂျာမကျမတို့ကြုံဆုံရတဲ့အရာတွေရှိတယ်ရွေးချယ်ရတဲ့အရာတွေရှိတယ်လှုပ်ဆောင်ရတဲ့အရာတွေရှိတယ်ဟုတ်လားမဟုတ်ဘူးလားနေ့တိုင်းမှာတန်လှုပ်လှုပ်ရတယ်စက်ကဲရတယ်ဆူတောင်းရတယ်အချို့တို့ဆုံးဖြတ်ချက်တွေချရတယ်အချို့လူတွေနဲ့ဖခင်ပေးတွေ့တယ်စသဖြင့်ကျမတို့ကဘာဖြစ်လဲဆိုလမ်းမှာဆုံးဖြတ်ချက်တွေရွေးချယ်မှုတွေပြုတ်ပြီးတော့ကျမတို့ကသွားရတယ်။အဲ့ဒီပြင်နောက်တစ်ခုကဘာလဲဆိုတော့ကျမတို့ဟာလမ်းတစ်လျှောက်မှာဘာတွေလဲမလဲသွားလာလဲဆိုတော့ ram ဆိုတဲ့နေပေအမျိုးမျိုးမှာလဲကျမတို့ကသွားရတာဖြစ်တယ်။ Okay အဲ့တော့တေချာနားထောင်မှာတင်မှာ destiny ဆိုတာရှိတယ်။ဒါပေမဲ့ destiny ရချက်ချင်းတင်မရောက်သွားဘူး။အဲ့ဒီရောက်အဲ့ဒီ destiny ကအလွန်ကြီးမားတယ်ဆိုတာနားလဲစေချင်တယ်။ဘာပြောထားလဲဆိုဖရာခင်တင်ပေါ်မှာထားတဲ့ agency ကတဲ့တဲ့အကျန်စီနဲ့မတူဘူးတဲ့မိုးကောင်းငင်နဲ့မြေကြီးဟာကွာချားတယ်လို့ပဲတင့်တင့်ရဲ့အမြင်နဲ့ငါ့ရဲ့အမြင်ကွာတယ်တဲ့ငါ့ရဲ့အကျန်စီနဲ့တင့်ရဲ့အကျန်စီကကွာတယ်လို့ပြောတယ်တပွားတော့ဘာလဲဆိုဖခင်ကျမတို့မှာထားထားတဲ့ရည်ရွယ်ချက်ကအလွန်ကြီးမားတယ်
ပြောပါအလွန်ကြီးမားတယ်အာမင်အဲ့တော့အလွန်ကြီးမားတယ်ဆိုတော့ကျမတို့တခါလေးကြာရင်ကိုယ့်ကိုဟာငါဘုရားသခင်အဲ့လိုခေါ်ထားတာဟုတ်ပါမလားလို့သင်ထင်းတယ်တကယ်တော့အဲ့ထက်တောင်ဒါပြည့်ကြီးမားသေးတယ်ဘုရားသခင်တင့်ကိုကြီးမားတဲ့ရည်ရွယ်ချက်နဲ့ခေါ်ထားတယ်ဘေးမိဘမှာကိုသားသမီးကိုမွေးထားတာအမိုက်ကောက်ဖို့ရန်အတွက်မွေးထားတဲ့မိဘဆိုတာမရှိကိုသားသမီးကိုမြင်တဲ့ခါမှာအမြင့်ဆုံးပဲမြင်တာနော် CEO ထိတ်တကထိတ်ဟာလာအမြင့်ဆုံးနေရာမှာပဲကိုသားသမီးကိုမြင်တာဒီလိုပဲဘုရားသခင်လည်းတင့်ပေါ်မှာထားတဲ့ရွေးချက်ကတေးသေးလေးမို့ဘုရားသခင်ကဆင်းရဲစေခြင်းတယ်ဘုရားသခင်ငါ့ကိုမကြမ်းမမှာဖြစ်စေခြင်းတယ်ဘုရားသခင်ကငါ့ကိုဒုက္ခခံစေခြင်းတယ်အဲ့ဒါမာယွန်းတဲ့ယုံကြည်မှုဖြစ်တယ်โอเคဘုရားသခင်တင့်ပေါ်မှာထားတဲ့အကြံစီဘုရားသခင်တင့်ပေါ်မှာထားတဲ့ destiny ကဘာဖြစ်လဲအလွန်ကြီးမားတယ်ဒါပေမဲ့ကျမတို့အဲ့လမ်းကိုကျမတို့သွားတဲ့အခါမှာဆိုပါစို့ဟိုးမှာကျမတို့ပန်းနိုင်ဖြစ်တယ်ဆိုရင်ကျမတည့်ရထင်းနဲ့ရောက်သွားမှာမဟုတ်ဘူးနှစ်တည်းအနေငယ်ကြားထဲမှာရှိမယ်အခုလိုမျိုးနှစ်အပိုင်းချားတွေဘုရားခင်ထားထားတယ်အဲ့မှာဘုရားခင်ရဲ့ appointment တွေရှိရယ်ဘုရားခင်ကျမတို့ချိန်ချက်ထားတဲ့အရာတွေရှိရယ်ကျမရွေးချယ်မှုအချို့တွေပြုရမယ်အာမင်ပြောပါအောင်ဘုရားခင်ကျမရွေးချယ်ခိုင်းတယ်တင့်ကိုရွေးချယ်ခိုင်းတယ် hallelujah အဲ့မှာကျမတို့မှန်ကန်စွာရွေးချယ်ရအကယ်လို့ကျမကမှန်ကန်စွာရွေးချယ်တယ်ကျမမှန်ကန်စွာတစ်ခေါက်ပြီးတစ်ခေါက်ရွေးချယ်နောက်တစ်ခါလေးရွေးချယ်နောက်တစ်ခေါက်လေးရွေးချယ်ဆိုကျမဘာဖြစ်နေလဲဆိုကျမ right track မှာရှိနေပန်းနိုင်ကိုတွားဖို့ရတဲ့ကျမလမ်းကြောင်းမှန်မှာရှိနေပြောပါဦးလမ်းကြောင်းမှန်မှာရှိဖို့အရန်အရေးကြီးတယ်ဘာကြောင့်မို့လဲလမ်းကြောင်းမှန်မှာတင်ရှင်းဘုရားသခင်ရဲ့အကာအကွယ်ရှိတယ်လမ်းကြောင်းမှန်မှာတင်ရှင်းဘုရားသခင်ရဲ့ထောက်ပံ့ပေးခြင်းရှိတယ်လမ်းကြောင်းမှန်မှာတင်ရှင်းရဖရားတကယ်ကောင်းကြီးရှိရလမ်းကြောင်းမှန်မှာတင်ရှင်းရဖရားတကယ် promotion ဆိုလည်းရှိရလမ်းကြောင်းမှန်မှာတင်ရှင်းလို့ရှင်ဖရားတကယ်ဖွင့်ပြခြင်းဆိုရှိရဖရားအတန်တော်ဆိုတာရှိရအေးဒါပေမဲ့လမ်းကြောင်းမှန်မှာမရှိရနဲ့ကျမကကြားမှာကျမတို့ကရွေးချယ်မှုတွေပြုရတယ်ကျမနောက်တစ်ခေါက်ပြန်ပြောမယ်ရွေးချယ်မှုတွေပြုရတယ်ကျမတို့ရှောက်လန်းရတဲ့네ပယ်တွေရှိရအဲ့ဒီမှာကျမကမာယွန်းတဲ့အရာကိုရွေးတယ်ဆိုရင်ဘာဖြစ်လာလဲဆိုတော့ဖရားတခင်ရဲ့ protection ဆိုရဲအကွေကကျမဘဝမှာပျောက်လာအဲ့တော့ကျမဘာဖြစ်လာလဲဒုက္ခတွေနဲ့ဆက်ပြီးတွေ့လာတယ်ပြဿနာတွေနဲ့တွေ့လာတယ်အချို့ကပြောတယ်အဖရားသခင်ရိုက်တာဖရားရိုက်တာမဟုတ်ဘူးအဲ့ဒီနေရာကကိုယ့်အကူရွေးချယ်ပြီးသွားတာအဲ့ဒီနေရာမှာဖရားအကာအကွယ်မရှိတာပဲဖရားရိုက်တာမဟုတ်ဖရားအကာအကွယ်မရှိတာအာမင်အဲ့တော့ကျမတို့မှာ destiny ရှိတယ် destiny ကိုကျမတို့အားလုံးနေ့တိုင်းမှာရှောက်လှမ်းနေကြတာဖြစ်တယ်ဒါကြောင့်မသိနေ့တိုင်းကအရေးကြီးတယ်နှစ်တိုင်းကအရေးကြီးတယ်ဘယ်နှစ်တစ်နှစ်မှာဘယ်နေ့တစ်နေ့မှာအတိတ်ပဲမရှိဘူးဆိုရင်နေ့ရက်နဲ့နှစ်ဆိုတာမရှိဘူးကြုံရသမျှအရာအားလုံးကအကြောင်းမဲ့ကြုံရတာတခုမှမရှိဘူး။ဖခင်ကင်ကျမတို့တသက်ကြုံတွေ့စေတာ။အချို့သောလူတွေဖခင်ကင်ပေးတွေ့တာဖြစ်တယ်။အချို့သောအဖြစ်ပြက်တွေဖခင်ကင်တသက်ပေးတွေ့တာ။ဘာဖြစ်လို့လဲ။အဲ့ဒါတင့်ကိုလမ်းကြောင်းမှန်မှာဖခင်ကင်ပို့ပေးနေတာဖြစ်တယ်။အာမင်။ဒါပေမဲ့ကျမတို့ဘာလို့ကလဲရွေးချယ်ရတယ်။ဆုံးဖြတ်ရတယ်။နေရာမှန်မှာမတ်တရက်ဖို့ရန်အတွက်ရွေးချယ်ရတယ်။အဲ့တော့အကယ်လို့ကျမကမာယွန်းဆိုရွေးချယ်လာပြီဆိုရင်ကျမဘုံမှာဖခင်ရဲ့ဘိတ်သိက်ခြင်းပြောက်လာကျမဘုံမှာဖခင်ကွေကာခြင်းပြောက်လာတယ်ကျမဘုရားခင်အတန်တော့မပြောတော့ဘုရားရဲ့အတန်တော့ကျမဘဝမှာပြောက်လာအကယ်လို့မိတ်ဆွေဒီထဲမှာအဲ့လိုလူမျိုးရှိနေရဆိုရင်အကယ်လို့သင်ဘဝတက်တာတွေမှာဘုရားသခင်နဲ့သင်ဝေးနေတယ်လမ်းမကိုသင်ရောက်နေတယ်သင်ပန်းနိုင်နဲ့သင်ဟာဝေးနေတယ်ပန်းနိုင်ကရှောက်ပြေးနေလို့မဟုတ်ဘူးသင်ရှောက်ပြေးနေလို့ဖြစ်နေတယ်ဆိုရင်ကျမပြောချင်တယ်ဒီနေ့မှာနောင်တနဲ့ဘုရားသခင်စီကိုပြန်လာပါပြန်လာပါဘုရားသခင်ဒီတင့်ကိုသူ့ရဲ့ကြီးမားတဲ့ထိုပန်းနိုင်လေးကိုလာစေခြင်းနဲ့ဘုရားဖြစ်တယ်။ဖခင်နိုင်ကသားသမီးကိုကောင်းကြီးရစေခြင်းနဲ့ဖခင်နိုင်ရဲ့နှလုံးသားသားသမီးကိုအောင်မြင်စေခြင်းနဲ့ကောင်းစားစေခြင်းနဲ့ထိတ်ဆုံးကိုပို့ပေးခြင်းနဲ့ဒါပေမဲ့ကျမတို့ရွေးချယ်မှုတွေကြောင့်ကျမတို့ဝေးနေတယ်။ဒါကြောင့်ပြန်လာဖို့ရန်အတွက်လိုအပ်တယ်။အာမင်ပြောပါပြန်လာဖို့ရန်အတွက်လိုအပ်တယ်။အကယ်လို့တင့်ဟာရွေးချယ်မှုမှတ်ကတ်တယ်ဆိုတင့်ဘယ်သူမှထိလို့မရဘူး။အချို့လူတွေခုလောလောဆယ်မှာယန္တူတွေအလုံးအသက်ဝိုင်းနေလို့ခံစားရတယ်။ဒါပေမဲ့သင်ရွေးချယ်ထားတာမှန်တယ်။ယေရှုကိုသင်အမြဲတမ်းရွေးချယ်တယ်။ယေရှုကိုနမတ္တဦးစားပေးတယ်။ဖခင်ကိုသင်ဦးစားပေးလို့သင်ဒုက္ခရောက်နေတယ်ဆိုကျွန်မပြောမယ်။သင်လမ်းကြောင်းမှန်မှာရှိနေတယ်။ဟာဒီမှာဒုက္ခရောက်နေတော့မှလမ်းကြောင်းမှန်မှာရှိနေတာ။ဟုတ်တယ်သေချာတယ်သင်အဲ့ဒုက္ခတွေမှာသင်မပျက်စီးသွားရအောင်။ဒံယေလလိုပဲချင်းနေတွင်နဲ့ကြမယ်မသေးရအောင်။ဘာလို့လမ်းကြောင်းမှန်မှာရှိနေလို့ဘယ်သူမှသင်ထီလို့မရအောင်။ပြပေါ့ငါဘယ်သူမှထီလို့မရအောင်။ဆရာရေဘယ်သူမှထီလို့မရဘယ်သူမှဝါမျိုးဘူးစ조사စ조사ကျမတို့ထီလို့မရဘာလို့ဆိုတော့ I made a right choice ကျမအမြဲတမ်းဖယားတကယ်ဦးစားပေးဖယားတကယ်လမ်းကိုကျမလိုက်မယ်လို့ဆုံးဖြတ်ထားဒီနေ့မိတ်ဆွေတင့်ရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်တွေတင့်ကိုဖယားတကယ်ကာကွယ်ပေးလို့ရတာဖြစ်တယ် hallelujah အဲ့တော့ရွေးချယ်ရတဲ့အခါမှာမှန်ကန်တဲ့အရာတွေကျမတို့ရွေးချယ်ဖို့လို့ရတယ် okay ဒါ first step second step ကကျမတို့မှန်ကန်တဲ့အရာတွေရွေးချယ်ပါလို့ကျမပြောတဲ့အခါမှာမှန်ကန်တဲ့နေပယ်ကိုကျမတို့ရွေးချယ်ဖို့လို့ရတယ်
ဒီပိုင်းလို့ကျွန်မအနေနဲ့ပြောပြခြင်းနဲ့ကျွန်တော်တို့အားလုံးကနေပေဒီမှာအသက်ရှင်နေကြတာဖြစ်တယ်ကျွန်တော်တို့အားလုံးကနော်နေပေတွေရှိကျွန်တော်တို့ကြည့်ရှုရတဲ့နော်ကျွန်တော်တို့အာကျွန်တော်တို့နေပေဆိုတာကဘာကိုပြောတာလဲဆိုလို့ရှိရင်ကျွန်တော်တို့မတ်တက်ရက်တဲ့ rams ဖြစ်တယ်သင်ဘလို့နေပေမှာမတ်တက်ရက်တာလဲနော်သင်ကစင်းရတဲ့နေပေမှာမတ်တက်တာလားချမ်းသာတဲ့နေပေမှာမတ်တက်ရက်တာလားသင်ဝမ်းမြောက်တဲ့နေပေမှာမတ်တက်ရက်တာလားစိတ်ဓာတ်ကြတဲ့နေပေမှာမတ်တက်ရက်တာလားအားလုံးကနေပေဆိုတာရှိတယ်Okay, နားလည်မလား? Okay, အဲ့တော့ပိုပြီးတည်ခြင်းစာမှာဒီလိုပြောတယ်။ကျမတို့ဒီဘုံတရေတိုးပွားရေးပုံတံတော်နှစ်အညီပြောင်းလဲခြင်းရှိရကြ၏ဆိုပြီးတော့เนาะကျမတို့အာကိုရင်သောဆိုဒုတိယဆောင်ခန်းကြီး၃ငယ်၁၈မှာပြောတယ်။အင်္ဂလိပ်လို့ဆိုရင်တော့ we move from glory to glory. We transform by glory to glory လို့ပြောတယ်။တဘောကတော့ဗာလေ။ဘုံတော်ဟာတဆင့်ပြီးတဆင့်ရှိရဆိုတာပြောတယ်။အဲ့တော့ကျမတို့ဒီပန်းနိုင်ကိုတွားတဲ့လမ်းတစ်လျှောက်မှာဗာရှိလေ။နေပယ်တွေရှိ။ glory to Glory. Bono, the same be, the same. Amen. Okay. Now the cook. Neperi quarries ray out, pure kama. Now the quarry. Jesus on neperi quarry. Bono nebele quarry. Bono. A name, bono tavi g mare. Hala. Rutin be nebe ma meta yama. Thing at a bono rema meta yamala. Tavi g mare bono rema meta yamala. Okay. Jesus or thing at a Jesus or rema meta yamala. Tavi g mare Jesus or rema meta yamala. Pablole.Glory to glory, grace to grace, faith to faith. ကျမ်းစာမှာရှိတယ်။ဟုတ်လား။ကျေးဇူးတော်အနေငယ်ရှိတဲ့အခါမှာသင်လို့တဲ့အခါမှာမျက်နှာသာအနေငယ်ရတယ်။ဒါပေမဲ့ကျေးဇူးတော်တာပြီးကြီးမားလာတဲ့အခါမှာသင်ဘဝအသက်တာမှာသူများတွေမရတဲ့အခွင့်အရေးတွေရလာ။အရန်ကြီးမားတယ်။နိုင်ငံကိုကောင်းကြီးဖြစ်စေလောက်တဲ့အထိကြီးမားတယ်မျက်နှာသာတွေသင်ပေါ်မှာရောက်လာ။ Hallelujah. လူအရင်တော့ကသင်ပြောနေကြစုံနေကြလူတွေပဲမဟုတ်တော့ဟာတကယ်ကိုတော့ higher rank ကလူတွေနဲ့သင်ဟာစကားပြောလို့ရတဲ့သူဖြစ်လာတယ်။ Amen.ပါလေနောက်ထပ်ညနေတာတဆင်ဂျေဆုတော်တဆင်နေကိုသင်ရောက်သွားတာဖြစ်တယ်ဒီမှာဘယ်နှယောက်ရောက်ချင်လဲအာမင်ကျွန်တော်ကျွန်မဂျေဆုတော်ဒီတက်သားကြီးမြင်မာတဲ့ဂျေဆုတော်တွေကိုကျွန်တော်ကျွန်မသွားချင်တယ်ဒီတက်သားကြီးကြီးမားတဲ့ဘုန်းတော်တွေကိုကျွန်မတို့သွားချင်တယ်ဒီတက်သားကြီးကြီးမားတဲ့ယုံကြည်ခြင်းတွေကိုကျွန်မတို့သွားချင်တယ်တော့ကျွန်မဒီ April or စာခန်းကြီး၃ငွေ18 19ကိုဖတ်စီချင်တယ်ဒါအရင်အရေးကြီးတယ်ကျွန်မတို့တော့ဒီကျမ်းစာကိုနားလည်ဖို့လိုတယ်သင်တို့ဒီတန်ရှင်းသူအပေါင်းတို့ e need to အလျာအလျာโอเคအလျားဆိုအားလုံးသိရနော်အနံအနံအနက်အမြင့်ပိုင်းချရွေးတည်ခြင်းကအဲ့တော့ဖခင်ရဲ့မြတ်တာဟာဘာရှိလဲအလျားရှိတယ်အနံရှိတယ်အမြင့်ရှိတယ်အနက်ဆိုတာရှိတယ်အဲ့တော့ဒါဘာပြော dimension ကိုပြောတာအကျမတို့ဒီဟာဆရာ Joshua လည်းခဏခဏပြောတယ် dimension ဟဟလာအဲ့ဖခင်သခင်ရဲ့မြတ်တာမှာတော့မနေတယ်ကြီးမားတယ်ဆိုတာရှိတယ်အဲ့လိုပြောလို့ဖခင်ကလူအပေါ်မှာမြတ်တာနဲတယ်လို့ပြောချင်တာမဟုတ်ဘူး။ဒါပေမဲ့ဘေးအထဲမှာသင်နေတာလေ။သင်ဘေး dimension ထဲမှာနေတာလေ။အဲ့ကြောင့်ဒီကျမ်းစာပြောသင်သိဖို့ရန်တော့ငါဆုတောင်းတယ်။သဘောအချို့လူတွေကဖခင်မြတ်တာကိုပိုသိတယ်။အချို့လူတွေဖခင်ကြီးမားတဲ့မြတ်တာတွေမှာသူတို့ကနေကြတယ်။ဒါပေမဲ့အချို့လူတွေကဖခင်တကယ်ပဲသူတို့ကိုတိတ်ပြီးတော့မချစ်တယ်လို့မျိုးခံစားနေတဲ့လူတွေလည်းရှိတယ်။ကိုယ့်ကိုယ်အမြဲတမ်းအပြစ်တင်ခြင်း၊စိတ်ဓာတ်ကျခြင်း၊ဝန်နေခြင်းတွေကိုအချိန်ပေးပြီးတော့တော့ကျမတို့နေနေတဲ့လူတွေလည်းရှိတယ်။ကြည့်ဘာတွေกว่าလဲ dimension กว่า realms တွေกว่า realms are neighbor တွေกว่าလဲအဲကျမဘုရားတကယ်ဒီအရာနဲ့ပတ်သက်ပြီးစကားပြောလာတယ်ဖွင့်ပြလာတဲ့အခါမှာကျမဆုံးဖြတ်တဲ့အရာဘာလဲဆိုတော့ငါအရင်နေပေမှာငါမနေတော့အကယ်လို့ဒီထက်သာပြီးဂျေဇူးတော်ရှိသေးတယ်ဆိုငါဒီထက်သာပြီးကြီးမားဂျေဇူးတော်ရဲ့ငါသွားမယ်ဒီထက်သာပြီးမြင်မာတဲ့ဘုန်းတော်နေပေရှိသေးတယ်ဆိုငါအဲ့ဒီဘုန်းတော်နေပေတဲ့ငါသွားမယ်ဒီတဲ့တာရမြင်မာတဲ့ဖရားရဲ့မြစ်တာတော့နေပဲရှိဆိုငါအဲ့ဒီထဲကိုငါသွားခြင်းတယ်ဒီမှာဘယ်နှယောက်ကိုအဲ့လိုဆန္ဒရှိလဲဟာလေလုယာဖရားကကျမတို့ကို destiny ကိုသွားခိုင်းတဲ့အခါမှာကျမတို့ကိုသူကဘာလုပ်ပေးလဲဆိုမစပေးတယ်ပြောမှဖရား empower လုပ်ပေးတယ်ဖရားတင်တယောက်ထဲမလုတ်ခိုင်းမအောင် empower လုပ်ပေးဒါပေမဲ့ကျမတို့ဘက်ကနေဘေးနေပေမှာမတရက်မှလေးဆိုရွေးရတယ်ကျမတို့ရွေးချယ်တဲ့နေပေမှန်မှပဲဖရားရဲ့ empowerment ကရောက်လာတယ်ဒါကြောင့်တင်မြင်ဘူးမှာပါအချို့ခရိယန်တွေခရိယန်ဖြစ်တာတော့ကြာပြီဒါပေမဲ့သူတို့ကမှန်ကန်တဲ့နေပေမှာမတက်မရက်တဲ့အတွက်ကြောင့်မို့လို့ဒါမှဖြစ်လာလို့ဆိုသူတို့ရဲ့ဘဝတတာမတိုးတက်လားသူတို့ရဲ့ဘဝတတာသူတို့ destiny ကိုရောက်ဖို့အရန်ခတ်နေရယ် breakthrough တွေမရနိုင်ဘူးစိတ်နဲ့ရှိပြီဒီ breakthrough ကမရနိုင်သေးဘူးဒီတောင်းသူမကျော်နိုင်သေးဘူးအဲသူများတွေကမြန်တယ်သူတို့ကချေလန်းနေအရန်တွက်နေတချို့တွေအောင်မြင်ခြင်းတွေမြန်မြန်ရဘာကြောင့်မို့လို့လဲသူတို့မှန်ကန်တဲ့နေပေကနေမတက်ရက်နေလို့ဖြစ်တယ်ဂျေဇုရောကြီးမားတဲ့နေပေကမတက်ရက်တဲ့လူအတွက်ဘာလို့လုံးလွယ်တယ်ဂျေဇုရောနေပါတဲ့လူအတွက်ကစူးစားတယ်ဒါပေမဲ့မရနိုင်ဘူးဖြစ်နေပြောပါဦးငါတာရွေးမြင်မာတဲ့ဂျေဇုရောတွေငါလာမယ်
Amen. အဲ့တော့ next level ကိုကျမတို့သွားဖို့ရန်အတွက်လိုတယ်ပြောမှာငါ spiritual level ပြောင်းရမယ်ဝိညာဉ်ရ level ပြောင်းရမယ်အဲ့လိုပြောလို့တဲ့အိမ်ပြောင်းသလိုအထုပ်တွေသိမ်းပြီးပြောင်းဖို့ရန်အတွက်လိုတာမဟုတ်အဲ့ ဝိညာဉ်ရ level ပြောင်းနေဆိုတဲ့အခါမှာကျမတို့ဒီရက်နေတဲ့နေပယ်ကိုပြောင်းခိုင်းတာမဟုတ်ဝိညာဉ်ရ level ထဲမှာသင်ဘယ်လိုနေရာမှာမတက်ရက်မှာလဲဆိုတော့သင်ရွေးရတာဖြစ်တယ်အာမင် အဲ့တော့ ဖျားကတော့ကျမတို့ကိုဒီကေဘေးကြီးမှာဆိုတော့အသုံးပြုခြင်းနဲ့အဲ့တော့ကျမတို့ထိုမတူတဲ့နေပယ်မှာဖျားကလည်းမတူတဲ့ဂျေဇုတော်တွေစတင်ပြီးတော့ရရှိစေခြင်းနဲ့မတူတဲ့တက်နိုင်စွမ်းတွေဖျားကလည်းရရှိစေခြင်းနဲ့မတူတဲ့လွှမ်းမိုးနိုင်စွမ်းတွေအချို့လူတွေစတင်ပြီးတော့အရင်တုန်းကလူတထောင်လွှမ်းမိုးနိုင်တယ်ဖျားကလည်းလူတသောင်းကိုလွှမ်းမိုးနိုင်တဲ့အခွင့်တွေပေးလာမယ်အချို့လူတွေစတင်ပြီးတော့အရင်တ
pao ne alou law be lou de aku ka ro no ta thong sa ma ka ta ywe ji ma de khat khe de alou de lou nai la de ba jaw mo lo le tat swan la de pyo wa nga ta ywe tat swan la nai de nga ta ywe khat khe de amu de yu pyu nai la u ma dan yi la lo myu tu mya ye aim mat ko na le bi pyan mi anat pyan nai la ji tu mya aim mat pyo lo anat pyan ne so a tha lai wo aku tu mya ye aim mat ko le ma pyo bu ma pyo de aim mat ko ti pi lo anat pyan nai ne so da na ne de kaisa phit twa bi da mai tu lou nai le ba jaw mo lo le သူနေတဲ့နေပယ်မတူတော့လို့ဖြစ်တယ်။ hallelujah အဲ့တော့ကျွန်တော်တို့ဒီဝိညာဉ်ရေးရမှာ next level ကိုသွားဖို့ရန်အတွက်အချိန်ရောက်ပြီ။ပြောမအောင် next level ကသွားဖို့အချိန်ရောက်ပြီ။ next level ဘုရားခင်သွားဖို့ရန်အတွက်သင်ခေါ်နေတယ်။အဲ့တော့ဝိညာဉ်ရေးရမှာဘုရားကနေပယ်တွေထားထားပေးတယ်။ဒါပေမဲ့ next level ကိုဘလို့သွားနိုင်မလဲ။အလိုလိုနေရင်းနဲ့တော့သင်ရောက်သွားမှာမဟုတ်။ next level သွားဖို့ရန်အတွက်နီလန်ကျွန်မပြီးခဲ့တလောကလည်းပြောနေတယ်။ဒါပေမဲ့အခုဒီနေ့မှာအရန်အရေးကြီးတဲ့အရာလေးတစ်ခုပြောချင်ပါတယ်။ဘလို့မျိုးသင်ဟာ next level လာနိုင်မလဲဆိုရင်အရေးကြီးဆုံးအရာကသင်မှာ revelation ရှိရမယ်။ဖွင့်ပြချက်ရှိရမယ်။သင်ဟာဝိညာဉ်ရဲ့နေပယ်မှာနေပယ်တစ်ခွန်းနဲ့တစ်ခုပြောင်းသွားဖို့ရန်အတွက်ဖွင့်ပြချက်မရှိဘဲနဲ့မပြောင်းနိုင်။ဒီနေ့မှာကျေးဇူးတော်ကြောင့်သင်ဒီနှုတ်ကပတ်တော်ကြားရတယ်။ subverting နေပယ်ပြောင်းရတော့မယ်ဆိုတာသိလာတယ်။အဲ့ဒါဘာကြောင့်လဲ revelation ကြောင့်revelation ကတင်းဘာဖြစ်စီလဲနေပယ်တွေကိုပြောင်းလဲစီနိုင်အဲ့ကျွန်တော်တို့ဒီဘာလို့အဲ့လဲနှုတ်ကပတ်တော်ရဲ့ဖွင့်ပြခြင်းလို့အဲ့တယ်ဒီနေ့မှာတန်ရှင်တော်ဝိညာဉ်တော်ဒီတင်းကိုဖွင့်ပြခြင်းတယ်သူရဲ့ဖွင့်ပြခြင်းတစ်ခုတင်းရတိုင်းရတိုင်းမှာ hallelujah ပြောပါဂျေဇုတော်ချီးမွမ်းပါဘာကြောင့်မလို့ဆိုတင်းဘွားအသက်တာမတူတော့တင်းဘွားအသက်တာမတူတော့ကျွန်တော်ပြောရဲမတူဘူးဆိုတာရုပ်ပြောင်းသွားတာလောက်ကိုပြောတာမဟုတ်ဘူးအင်ဂျင်နည်းနည်းစုတ်တာနေကောင်းသွားတယ်အဲ့ဒါလောက်ကိုပြောတာမဟုတ်သင်ဘဝမတူတာသင်အနာဂတ်တစ်ခုလုံးမတူတော့သင်တနေ့သေသွားလို့ရှိရင်လူတွေသင်ကိုခေါ်တဲ့ပုံစံမတူတော့သင်သားသမီးတွေသင်ကိုမြင်တဲ့ပုံစံတူတော့မှာမဟုတ်သင်ဘဝရဲ့အနာဂတ်တစ်ခုလုံးပြောင်းသွားမှာကောင်းကင်မှာပြင်သင်ရမယ့်စုတွေအကုန်ပြောင်းသွားမှာဖြစ်တယ်ကြည့်ပါဦးအဲ့လိုတွေကြီးမားတာနော်သင်အနာဂတ်ပြောင်းသွားမယ်လို့ကျွန်မပြောတဲ့အခါမှာသင် destiny ကိုသင်ဝင်စားနိုင်တဲ့သူဖြစ်လာလိမ့်မယ်ဖျားထားတဲ့သူကြီးမားတဲ့ agency တွေဝင်စားနိုင်တဲ့သူဖြစ်လာတယ်ဘာကြောင့်မို့လို့လဲrevelation ကြောင့်ဒါကြောင့်အရင်ရေးကြည့်ယုံကြည်သူတွေစုတောင်းတာအရေးကြီးပါတယ်ဒါပေမဲ့စုတောင်းနေယုံနေမရအောင်ကျမတို့ဖွင့်ပြခြင်းတွေလိုတယ်ဖွင့်ပြခြင်းကဘာဖြစ်စေမလဲဆိုလို့ရှိရင်တင့်ကိုလေဖရာသခင်အလိုရှိတဲ့အရာကဘာလဲခရစ်တော်အထက်ကတင့်ရဲ့ authority ကဘာလဲတင့်ရဲ့အခွင့်အာဏာကဘာလဲတင့်ဘာတွေတတ်နိုင်လဲတင့်ကဘသူလဲတင့်ရဲ့ဖြစ်ခြင်းကဘာလဲတင့်လုပ်ရမယ့်အရာတွေကဘာလဲတင့်ဘယ်လိုမျိုးမြင်ရမလဲဘယ်လိုမျိုးပြောရမလဲစရဲ့ revelation တွေကတင့်ကို next level မှာမတက်ရက်စေတာဖြစ်တယ်ပြောပေါင်းကဖရာရဲ့ revelation ကဆောင်ခဲ့မယ်2022မှာဖခင်ရဲ့ဖွင့်ပြခြင်းကိုကျမတို့ဆံခဲ့ရအောင်စတင်ပြီးတော့နှုတ်ကပတ်တော်ဖခင်စတင်ပြီးတော့ဝိညာဉ်တော်ပြောလာတဲ့အရာကိုကျမတို့စတင်ပြီးတော့လုပ်ဖို့ရန်အတွက်လိုအပ်ပြီဖြစ်တယ်။အာမင်အချို့အချိန်တွေမှာကျမတို့ကလောကကြီးရဲ့အတန်နောက်ကိုလိုက်တယ်နော်ကျမတို့လောကလူတွေဘာပြောလဲဘာပြောလဲအဲ့ဒီနောက်ကိုလိုက်ဒါပေမဲ့ဖခင်ကစတင်ပြီးတော့ကျမတို့အဲ့ဒီအတန်နောက်ကိုမလိုက်စေချင်တော့ revelation နောက်ကိုလိုက်စေချင်တယ်ပြောပါအောင်ဖွင့်ပြချက်နောက်ကိုလိုက်ရမယ်အာမင်ဟုတ်ပြီအဲ့တော့ကျွန်မနော်ဒါဖခင်ကျွန်မကိုစကားပြောတဲ့အရာဖြစ်တယ်အဲ့တော့အားလုံးအားပေးခြင်းနဲ့ဒီနေ့မှာတင့်ရဲ့အသက်တာထဲမှာဖခင်ဖွင့်ပြတဲ့အခါ revelation ပေးတဲ့အခါမှာနော်စတင်ပြီးတော့အဲ့ဒါကိုယူသပါနှလုံးသားထဲမှာဆွေးမြေပါဖခင်ရဲ့အထံကနေထိုးအသံတော်နားထောင်ပါပြီးတော့နောက်ထပ်တစ်ခုအရင်အရေးကြီးရယ်တင့်ရဲ့နေပယ်ကိုသင်ပြောင်းခြင်းနဲ့ဆိုအရေးကြီးရပါလဲဆိုအဲ့ဒီနေပယ်မှာရှိနေတဲ့သူတွေကို honor လုပ်ပါokay ဒါကကျမကိုဘုရားခင်အိမ်မက်နဲ့လဲစကားပြောရယ်ယူပါယုံအားဖြင့်လဲစကားပြောရယ်
သင်ဟာအဲ့ဒီနေပယ်ကိုတွားကျင်နေဆိုအဲ့ဒီနေပယ်မှာရှိတဲ့လူတွေအော်နာလုပ်ဖို့လိုတယ်ဆိုပါစို့သင်မရောက်သေးတဲ့ဝိညာဉ်ရဲ့နေပယ်မှာရောက်နေတဲ့ဝိညာဉ်ခေါင်းဆောင်တယ်သင်မရောက်သေးတဲ့နေပယ်မှာအခွင့်အာဏာရှိနေတဲ့သူတွေ generals တွေအဲ့ဒီလူတွေကိုကျမတို့ကအော်နာလုပ်ဖို့ရန်အတွက်လိုတယ်လူချို့တွေကဘယ်လိုထင်လဲဆိုသူ့နေရာကိုရဖို့သူ့ကိုဖေမငါအဲ့ဒီနေရာရောက်မယ်လို့ထင်တယ်အဲ့စိတ်ကူးယဉ်ကျင်းတတ်တတ်ပဲဘယ်တော့မှသင်ဖေလို့မရဖျားထားတဲ့လူတင်ဘယ်တော့မှဖယ်လို့မရဖျားထားတဲ့ဝိညာဉ်ခေါင်းဆောင်တွေဖျားထားတဲ့ next level မှာရှိနေတဲ့ခေါင်းဆောင်တွေ honor so honor ရိုးရိုး honor မဟုတ်ဘူး next level honor မျိုးနဲ့တင် honor မှာဖြစ်တယ်ပြုတ်ပေါ့ငါဒီနှစ်မှာဝိညာဉ်ခေါင်းဆောင်တွေပို့ပြီး honor လုပ်မယ်ပို့ပြီးတော့ဂုံပြုတ်မယ်ပို့ပြီးတော့ယိုသေးဖို့ရန်အတွက်လိုအပ်တယ်ဘာကြောင့်မို့လဲအဲ့ဒီနေပေမှာရှိတဲ့သူတွေ honor လုပ်ခြင်းကတဲ့ဖျားသခင်အောက်မှာတဲ့ honor လုပ်လိုက်တာ ਨੇ အတူတူပဲသူတွေအောက်မှာတဲ့ honor လုပ်ခြင်းဘာဖြစ်စေလဲဆိုသူတို့ကတင့်ကိုအဲ့နေပေကိုခေါ်ဆောင်ပေးဖို့ရန်အတွက်ဖြစ်လာဘာဖြစ်လို့ဆိုတင့်အတင်မသွားနိုင်သူတို့ကတင့်ကိုခေါ်ဖို့ရန်အတွက်လိုတယ် revelation အဖြစ်တင်ရောက်လာနိုင်တယ်အဲ့ဒီပြင် honor အဖြစ်တင်ရောက်လာမှာဖြစ်တယ် next level honor ကိုတင်ပေးဖို့ရန်အတွက်လိုကိုလိုအပ်တယ်အချို့လူတွေကဒီလိုထင်တယ်အာငါအဲ့ဒီနေပေကိုရောက်ဖို့ရန်အတွက်ငါ့ကိုဘုရားသခင်အလိုမရှိလို့ထင်တယ်ဘုရားသခင်အလိုမရှိရမဟုတ်ဘူးကျမတို့ဘက်ကပညာနဲ့သွားတတ်ပြောပါငါပညာနဲ့သွားတတ်ဆုံးဖြတ်ပါဒီနေ့မှာဆုံးဖြတ်ပါအာမင် next level ကိုရောက်ဖို့ရန်အတွက်ဘုရားသခင်တင့်ကိုအလိုရှိရမှန်ကန်စွာရွေးချယ်ပါမှန်ကန်စွာနေပေဒီမှာမတရက်ပါအာမင်အဲ့ကျမနောက်နေ့တော့ကျမ prophecy အနည်းငယ်ဆေလွတ်ခြင်းနဲ့ကျမရဲ့ယူပါယုံထဲမှာကျမဗာမြင်ရတယ်လေဆိုတော့လက်မတစ်ခုကရောင်ပြီးတော့နော်ဒီအောက်မှာတွဲပြီးတော့ကြာနေကျမမြင်ရတယ်အဲ့ဒါခါမှာဘုရားသခင်ကျမကိုစကားပြောတယ်ဘာလဲဆိုတော့လက်မဆိုတာကဘုရားသခင်နိုင်ငံတော်ထဲမှာဒါဟာ apostolic leader တွေကိုပြောတာဖြစ်တယ် apostolic leader ဆိုတာတမန်တော်ကဲ့သို့လှုပ်ဆောင်နေခေါင်းဆောင်တွေကိုပြောတာအဲ့သူကတမန်တော်ဆက် title တော့ရှိချင်မှရှိလိမ့်မယ်ဒါပေမဲ့သူဟာ apostolic leader ဖြစ်တယ်ထိုးပေါက်တဲ့လုပ်တွေ pioneer လုပ်တဲ့เนาะရှေ့ဦးကနေပြီးတော့ဦးဆောင်တဲ့အလုပ်တွေเนาะလှုပ်ဆောင်တဲ့ပုံကိုယ်တွေဖြစ်တယ်အဲ့လူတွေဟာနာကျင်တယ်အဲ့လူတွေဟာကြီးမားဆိုတိုက်ခိုက်ခြင်းခံရတယ်ဒီ2021မှာလည်းတိုက်ခိုက်ခြင်းခံ2021ပြီးခဲ့တဲ့ကာလမှာလည်းနာကျင်ဆိုတိုက်ခိုက်ခြင်းခံရတယ်အဲ့ဒီလူတွေဟာနေဟမိလိုခေါင်းဆောင်တွေဖြစ်တယ်အဲ့ဒီလူတွေဟာရှေ့ကနေဦးဆောင်ပြီးတော့လူတွေကိုသူတို့နဲ့အတူလိုက်ပါဖို့ရန်အတွက်ခေါ်ရတယ်။အဲ့ဒီလူတွေဟာတာမန်လူတွေမဟုတ်အဲ့ဒီလူတွေကျွန်တော်တို့ဂုံပြုတ်ဖို့ရန်အတွက်လိုအပ်တယ်။လက်ခုပ်တီးပြီးတော့အဲ့လိုလူတွေကိုဂုံပြုတ်ပါ။အာမင်။ရှေ့ကနေပြီးတော့သူတို့ဦးဆောင်တယ်။ဒါပေမဲ့အချို့လူတွေသူတို့နားမလည်ဘူး။ဒီခါလေးမှာအထင်လွဲတယ်။အချို့သောသူတွေကလည်းနားမလည်ဘူး။ရှေ့ကနေလောက်တာဖြစ်တဲ့အတွက်သူတို့ကတခါမှမမြင်ဘူးလေ။အဲ့တော့သူတို့မြင်မြင်သမျှလိုက်ပြီးတော့အပြစ်တင်ဝေဖန်တဲ့သူတွေလည်းရှိတယ်။အဲ့တော့နာကျင်မှုတွေသူတို့ကများစွာခံရတယ်။ The resist ဆွဆွေးချက်တွေကိုခံရတယ်။အဲ့ဒီအရာတွေတည်းကနေဘုရားခင်ကျမတို့စကားပြောတယ်။ထိုးသူတွေဘုရားခင်ကကာကွယ်မယ်။သူတို့ကိုဘုရားခင်ကလုံခြုံစေမယ်။နေဟမိမတ်စာထဲမှာနော်တောပီးနေတဲ့ဗာရက်တို့ကလာပြီးတော့ဘုရားရဲ့လူတွေရဲ့ဒီယေရုရှလင်မြို့ရိုးကြီးကိုစောက်တဲ့အရာကိုပြည့်ရည်ပြုတ်ကြတယ်။တကယ်တော့အဲ့ဒါဟာဘာလဲ? Spirit of jealousy.မနာလိုတဲ့ဝိညာဉ်တိုက်ခိုက်ခြင်းဖြစ်တယ်။အဲ့ဒီပြင်တော့ဒီဝိညာဉ်က accusation ပေါ့အပြစ်တင်ဆွဆွဲခြင်းဖြစ်တယ်။ accusation ဆိုတာမမှန်ဘူး။ဒါပေမဲ့အပြစ်တင်တာ။သဘောပေါက်မလား။မှန်တဲ့အရာကိုပြောတာမဟုတ်ဘူး။ discipline မဟုတ်ဘူး။ဒါ accusation လို့ခေါ်တယ်။ accusation ဆိုတာမမှန်မဲနဲ့ဆွဆွဲတာ။အဲ့တော့အဲ့ဒီအလုပ်တွေကိုလုပ်တယ်။ဒါပေမဲ့ဘုရားသခင်ကျမတို့ကိုဂတိပေးတယ်။အဲ့လိုမျိုးလုပ်ပေမဲ့ဘုရားသခင်ရဲ့မြို့ရိုးဟာပြီးမြောက်လိမ့်မယ်။ဘုရားသခင်အလုပ်ဟာပြီးမြောက်လိမ့်မယ်ဖယားကံအဲ့ဒီလူတွေဘက်မှာရှိလိမ့်မယ်ဖယားကံသူတို့ဘက်ကနေပြီးတော့ကြီးမားတဲ့အမှုတွေကိုပြုမှာဖြစ်တယ်အပြည့်ဒီစကားက apostolic leader တွေတံမကဘူး apostolic ဖြစ်တဲ့ believer တွေအတွက်လည်းပါတယ်အဲ့လိုပြောလို့ believers တွေယုံကြည်သူတွေက apostle ဖြစ်သွားတာတော့မဟုတ်ဒါပေမဲ့အချို့သောယုံကြည်သူတွေလည်းထိုးဖောက်မှုလုပ်ငန်းတွေလုပ်နေတဲ့ယုံကြည်သူတွေရှိတယ်။ apostolic believer တွေဆိုတာကသူတို့တွေကဖခင်ရဲ့အမှုတော်ကိုရှေ့ကနေပဲဦးဆောင်ပြီးလုပ်နေကြတယ်။သူတို့တွေက apostle ဆိုတဲ့ title တော့မရှိပါဘူး။သူကရှေ့နေဖြစ်ဖြစ်မယ်၊ဆရာဝန်ဖြစ်ဖြစ်မယ်၊ engineer ဖြစ်ဖြစ်မယ်။ဒါပေမဲ့သူတို့က apostolic ဖြစ်တယ်။ဖခင်ခေါ်ခြင်းပေါ်မှာမတည့်ရက်ပြီးဖခင်ရဲ့နိုင်ငံတော်အတွက်သူတို့လှုပ်ဆောင်နေကြတယ်။အဲ့ဒီသူတွေလည်းပဲဇက်တိုက်the receptive catching ကိုခံရတယ်။ဟိုကျမတို့ machine gun နဲ့နော်ခါရပြစ်လိုက်တယ်လို့ပဲသူတို့လည်းရန်သူကတစ်ချိန်လုံးလာပြီးပြောတယ်။တခြားလူတွေပြောတာလည်းဖြစ်ဖြစ်မယ်ဒါမှမဟုတ်ရန်သူရဲ့အတန် the receptive နားထဲမှာလာပြောတယ်။မင်းတို့မလုံနိုင်ဘူးမလား။မင်းမတက်နိုင်မင်းလည်းဘာလို့လှုပ်ချင်ရတာလဲ။တင်တခုကိုလှုပ်တော့မယ်ဆိုလို့ရှိရင်အနောက်မှာမလုံနဲ့မလုံနဲ့မလုံနဲ့ဆိုပေ့တင်တန်ကထောင်ပေါင်းများစွာသိန်းပေါင်းများစွာအတန်ကိုတင်ခဏခဏကြားရတယ်။အဲ့လိုလူမျိုးတွေရှိနေဆိုအဲ့ဒီလူတွေကျမ prophet ပြုခြင်းဖျားခံပြောတယ်။အဲ့ဒီအတန်တွေထဲကနေငါမင်းကိုလွတ်မြောက်စေချင်တယ်။ဒီနေ့မှာတင်အခွင့်အာဏာယူ
ူပြီးတော့အဲ့ဒီအတန်ကို shut up လို့ပြောဖို့လိုတယ်ပါဇက်ပိတ်ထားလို့ပြောဖို့လိုတယ်ယန်သူမင်းအတန်ကမကြားချင်ဘူးငါဖခင်ရဲ့အတန်မင်းကအာယုံဆိုင်မယ် hallelujah အဲ့ဒီအတန်ကြေလောင်နေတဲ့အတန်လောကရဲ့အတန်လူတွေရဲ့အတန်စာရမန်နဲ့ရဲ့အတန်ထဲကနေပြီးတော့ဖခင်ကသူ့ကိုထွက်လာစေခြင်းနဲ့သူ့ရဲ့အတန်ကိုပဲနားထောင်ပါအဲ့ဒီအတန်ငါရဲ့အတန်မဟုတ်ဘူးအဲ့ဒီအတန်ကငါစီကနေလာတာမဟုတ်ဘူးဖခင်စကားနဲ့တွားပါဖခင်ကခိုးခြင်းကိုယုံကြည်ခြင်းနဲ့ဆက်လက်ပြီးတော့မတ်တည့်ရပါလူတွေတင့်ကိုညင်းပေမဲ့ဖခင်တင့်ကိုမညင်းပေဘူးဖြစ်တယ်လူတွေအားလုံးကတင့်ကိုလက်ခုံမတီးပေမဲ့ကောင်းငင်တမန်တွေနဲ့ဖခင်တင့်အတွက်မတ်တည့်ရပြီးလက်ခုံတီးပေးနေတာဖြစ်တယ်ဖခင်ပြောတယ် so good my child so good my boy so good my girl လို့ဖခင်ကောင်းငင်ကနေပြီးတော့လက်ခုံတီးပြီးတော့တင့်ကိုပြောနေတာဖြစ်တယ်တင့်ကို cheer up ဖခင်လုံးနေအားပေးနေတာဖြစ်ပါတယ်ပဝင်းကျဲလူတွေအားမပေးလို့သူတို့တို့ကြောင့်မျက်ရည်ကျပြီးတော့မျက်ရည်အကုန်မခံပါနဲ့ဖခင်မောကြည့်ပါဖခင်တင့်တို့လက်ခုံတီးပေးနေတယ်ဆိုတော့ကျွန်မမြင်ရတာဖြစ်တယ်ဖခင်တင့်ကိုနားလေစေခြင်းနဲ့လူတွေပေထားခြင်းခံရတဲ့ကြောက်ကအထွတ်အပြားသို့ရောက်လိမ့်မယ်အကယ်လို့တင်ဟာပေထားခြင်းခံရတယ်ဆိုဖခင်တင့်ကိုထိတ်ဆုံးကိုပို့ပေးလိမ့်မယ်ပြောပါငါထိတ်ဆုံးရောက်မယ့်အချိန်ရောက်ပြီအသင်ဖြစ်ခြင်းတင်တည်ပြီးတော့ဖခင်တင်ကိုခေါ်ထားတဲ့ခေါ်ခြင်းတွေကိုအဆုံးထိတိုင်အောင်သွားပါကြီးမားတဲ့အမှုတွေကိုပြုပါသင်ကြီးမားတဲ့အမှုတွေပြောလို့သင်ဝေဖန်တဲ့သူတွေရှိလို့ရှင်နားမထောင်ပါနဲ့ဒီနေ့ဖခင်ကြီးမြတ်တဲ့ဖခင်ဖြစ်တယ်ကြီးမားတဲ့အမှုကိုပဲလုပ်ခြင်းနဲ့သင်ကိုကြီးမားတဲ့အမှုတွေကိုအနံမှာဖြစ်တယ်လူမျက်စိနဲ့မမြင်နားဖြင့်မကြားစိတ်နှလုံးထဲတော့မကြံစီဘူးသေးလောက်တဲ့အထိကြီးမားတဲ့အမှုတွေသင်နဲ့သင်ရဲ့မိသားစုသင်ရဲ့အသင်းတော်သင်ရဲ့ပတ်ဝန်းကျင်သင်ရဲ့လူမျိုးသင်ရဲ့နေမြေတွေမှာဖြစ်လိမ့်မယ်ဟာလေလုယာဖခင်ကအသင်းတော်လေး prophet ပြောတယ်အဲ့ဒါဘာလဲဆိုအသင်းတော်ထဲမှာဖြစ်နေတဲ့ဒီနေ့ competition spirit ကိုဘုရားသခင်ကဖေရှားခြင်းနဲ့ competition spirit ဆိုတာကသူနဲ့သူဆိုင်ပြိုင်နေတိုက်နော်တိုက်ခိုက်တဲ့ spirit ဖြစ်တယ်ဘုရားသခင်ပြောငါဘယ်တယောက်ကိုမှငါတူအောင်မဖန်ဆင်းထားအောင်အဲ့ဒါမို့မပြိုင်နဲ့တော့ competition spirit break now in the name of Jesus jealousy spirit break now in the name of Jesus hallelujah ပြီးတော့ဘုရားသခင် spirit of fear ကိုဘုရားသခင်ဖေရှားစေခြင်းနဲ့လူတွေကိုကြောက်တဲ့စိတ်တွေအခြေအနေတွေကိုကြောက်တဲ့စိတ် spirit of fear I break now in the name of Jesus you do not have power over me ပြီးတော့ spirit of lack ဆိုတာမရှိခြင်းပတ်စံမရှိဘူးနေစရာမရှိဘူးဆိုတဲ့ဆင်းရဲခြင်း poverty spirit I break now in the name of Jesus hallelujah ဖခင်ကပြောရငါရဲ့ငါရဲ့ထောက်ပံ့ခြင်းသင်အသက်တာတွေမှာစီးစင်းမယ်ငါရဲ့ထောက်ပံ့ခြင်းသင်အသက်တာတွေမှာစီးစင်းမယ် now the core spirit of slumber spirit slumbers are bale အပြိုရဲဝိညာဉ်ယေရှုနာမ၌ဖေရှားတယ်အချို့ပို့ရော့တယ်မတိကြိုးကြုံပြုတ်တယ်အဲ့ဒီဝိညာဉ်တွေအသင်းတော်တိုက်ခိုက်အဲ့ဝိညာဉ်တွေအလုံးယေရှုနာမ၌ချီတော်ရေးဖေရှားတယ်ဖခင်ကနောက်တစ်ခါတော့အသင်းတော်ကိုကြွေဝခြင်းနောက်တစ်ဆင့်ကိုပို့ပေးမယ်ကျမတို့ရရှိဘူးသမျှကြွေဝခြင်းတွေထပ်ပို့တာပြီးကြီးမားတဲ့ကြွေဝခြင်းတွေကျမတို့သက်တာတွေမှာရောက်လာမယ်သင်တစ်ခါမှအိမ်မက်မက်ဖူးလေးလောက်တဲ့အထိကြီးမားတဲ့အရာတွေသင်တတာမှာရောက်လာဒါဖခင်ပြောတယ်အိမ်မက်မက်ပါကြီးကြီးမားမားအိမ်မက်မက်ပါကြီးကြီးမားမားခြာရေးထားပါသင်လိုချင်တဲ့အိမ်ကိုခြာရေးထားပါစတဲ့ပုံဆွဲပါစတဲ့ပြီးတော့ဖုန်းထဲမှာဓာတ်ပုံတွေ download လုပ်ပြီး save ထားပါအဲ့ဒါဘုရားသခင်ပေးမယ့်အရာလို့စတင်ပြီးတော့ယုံကြည်ပါသင်ကြွယ်ဝဖူးခဲ့တယ်ဆိုရင်တော့မှအဲ့တမကတာပြီးကြွယ်ဝမယ်ကြွယ်ဝခြင်းနဲ့သင်ဘဝတွေကိုရောက်လာလိမ့်မယ်တဲ့မိဘတွေတဲ့အတိုင်းဝိုင်းထဲမှာရှိတဲ့လူတွေမကြွယ်ဝထားတယ်ဆိုရင်အဲ့လူတွေအားလုံးကြွယ်ဝခြင်းနဲ့တင့်ကြွယ်ဝခြင်းတာပြီးကြော်လိမ့်မယ်။ဘာကြောင့်လဲဆိုဖယားကနောက်မျိုးဆက်မှာတာပြီးကြီးမားတဲ့ကြွယ်ဝခြင်းကိုပေးတယ်ဆိုတာဖယားကတတ်တည်ပြခြင်းလို့ဖြစ်တယ်။နောက်မျိုးဆက်မှာဝိညာဉ်ရမှာပဲနိုးထမှုဖြစ်မှာမဟုတ်ကြွယ်ဝခြင်းမှာလည်းနိုးထမှုဖြစ်လိမ့်မယ်။ဟာလေလုယာ။ဖယားကတင်းတို့ကောင်းကြီးပေးမယ်။ဖယားကဒီ2020ဟာတင့်အတွက်နှစ်ဖြစ်တဲ့ကြီးမားတဲ့အမှုတွေတင့်ဘဝတတ်တာတွေမှာဖြစ်မဲ့နှစ်ဖြစ်တဲ့ဖယားကဘိတ်သိမ့်ခြင်းဖယားကဒဂိုရော်နဲ့ next level anointing နဲ့မှာတင်သွားမယ်နှစ်ဖြစ်တယ်။ဟာလေလုယာ။ယေရှုတင်တဲ့အရောက်ချင်းစီဟိုင်းဖယားကအသုံးပြုပါစေ။